ဆုံးပြစ်ပလတ်စတစ်တွေနဲ့စိုက်ပျိုးရေးလယာသုံးပလတ်စတစ်ပိုက်တွေထုတ်လုပ်နေတဲ့လုပ်ငန်းအကြောင်းကို MCN သတင်းဌာနရဲ့သတင်းတောင်တင်မောင်ထွေးရဲ့ရိုက်ကူးတင်ဆက်မှုမှာအခုလိုရှုစားကြရမှာပါရှင်ကျွန်တော်ထုတ်တာတဲ့ဒီရေပြန်းပိုက်ကလေးတဲ့ဆိုတော့ဒါမင်းပင်မပိုက်ဒါပင်မပိုက်ကြီးပေါ့နောက်တစ်ခါပိုက်ခွဲလေးတွေရှိမယ်ဒီလိုပိုက်ကလေးတွေအဲ့ဒီပိုက်ကလေးတွေမှာသုံးတဲ့ပစ္စည်းလေးတွေ ਆ လေဒါကျွန်တော်ဒီမှာပြင်းထုတ်တဲ့ဟာလေးတွေပါဒါလေးတွေသုံးတာလေးကိုကျွန်တော်နည်းနည်းလေးပြောပြမယ်ဒီကတ္တာကတ္တာရှိဒါကတ္တာရှိရှိမရှိလဲကကြီးနဲ့ဖောက်လဲရပါတယ်ဖောက်ပြီးရင်ဒါလေးကိုဒီမှာအလိန်လေးပါတယ်ဗျအဲ့ဒါလေးကိုထည့်ပြီးတော့အဲဒါလေးကိုလူခုနပေါက်ကလေးဖောက်ပြီးရင်သူ့ရစ်ထည့်လိုက်ခုနပင်မပိုက်ကနေဒါပင်မပိုက်ကြီးဒါဒီလိုတွေပဲပိုက်အဲ့ပိုက်ကလေးတွေကိုကျွန်တော်နောက်ခါဒီမှာရေပြဲမဲ့ပိုက်ဒီရေပြဲမဲ့ပိုက်ကလေးတွေကိုဒီမှာအင်မတန်လွယ်အောင်သူကထုတ်လုပ်ထားတာဒါလိုကယ်မိတ်တွေဒီမှာလုပ်တဲ့ဟာတွေပါပဲကျွန်တော်တို့ဟိုစံအိတ်အတွင်းငံအိတ်ကျူမြောစာအတွင်းငံအိတ်ကော်ဖီမက်စေပါလေလာဆိုအတွင်းငံအိတ်ကျွန်တော်တီဗီတွေပါလေဝယ်ရသလိုရှင်လေအပေါ်ကနေဆွတ်လာတဲ့အိတ်ဆိုတော့တော့နေရာပေါင်းစုံမှာတုံပြီးလာတာအဲ့ဒီဟာတွေအကုန်လုံးကဒီဟိုဈေးွက်ထဲကိုရောက်လာတာပေါ့နော်အဲ့ဒီဟာတွေကိုကျွန်တော်တို့ဈေးွက်ထဲကနေကောက်တဲ့လူတွေစီတယ်ကျွန်တော်ပြန်ဝယ်ပြီးတော့ကျွန်တော်စက်အုံတွေရောက်တဲ့အခါမှာကျွန်တော်ပြန်ပြီးတော့ဟိုဘူးနာမြီးတို့တွေ့တယ်လို့ပေါ့ခွဲချမ်းစိတ်ဖြာပေါ့နော်ဒီလူတွေနဲ့တုံအမှားအမှန်တွေရွေအခုဒါကျွန်တော်တို့တုံလာတဲ့ဆက်တွေဆိုလို့ရှင်တော့ဒါအခုကျွန်တော်တို့ဟိုဒီမှာဆိုတော့အဆင်မြင်တယ်လို့ပဲပြောရမှာပေါ့အဲ့လိုဆက်တွေနဲ့ကျွန်တော်တို့တူပထမတစ်ဆင့်ခုတ်တယ်ခုတ်လို့ရတဲ့ကောင်ကျွန်တော်ကစပူနဲ့ဆွဲတင်တယ်ဆွဲတင်ပြီးတော့ကျွန်တော်ရေကန်ထဲကိုချတယ်အဲရေကန်ထဲကိုချပြီးကျွန်တော်ရေတည်စီးတာပေါ့စီးပြီးတော့ထွက်လာတဲ့ကောင်ကျွန်တော်စကူလုံးနဲ့ပြန်ထည့်ပြီးတော့ကျွန်တော်ဟိုတဲခါတဲ့ဆက်ပေါ့သူဒီမှာကျွန်တော်ရေကန်တရေစီးလိုက်တယ်ဆိုမှလည်းအနှစ်တွေပါလာတယ်ကျွန်တော်ဟိုမှာ coffee mint ace တွေ no mo 8တွေမှာတော့အထဲထဲမှာဒီအနှစ်တွေကက်နေတာရှိတယ်နောက်တဲတွေဘာတွေတချို့ဟာတွေမကြတဲ့ဟာတွေလည်းရှိတယ်ဂျားထဲမှာညက်ပြီးတော့အဲ့လိုဟာတွေကိုကျွန်တော်တဲခါတဲ့ဆက်နဲ့ကောင်လုံးရိုက်ချလိုက်တာပေါ့အဲ့တော့ကျွန်တော်ကျိုးဆက်ထဲမှာတစ်ခါပြန်ကျိုးတဲ့အချိန်မှာကျွန်တော်ကရှေ့မှာကျိုးဆက်ရှေ့ရခေါင်းမှာဒီ80မိုက်ခရွန်100မိုက်ခရွန်နဲ့ကျွန်တော်ကစကားနှစ်ချက်သုံးချက်နဲ့ခံပြီးတော့မှထွက်လာတဲ့ကော်စီအဲ့ဒီမှာကျွန်တော်ကကော်စီထုတ်တာပေါ့အဲ့ရထွက်လာတဲ့ကော်စီကြမှာကျွန်တော်ကဘာမှသုံးချက်လဲအများကြီးခွဲသုံးလို့ရပြီအရင်တော့ဆိုလို့ရှိရင်ကျွန်တော်တို့ဟိုတော်တော်များတော်များမှသုံးကြပါတယ်အခုဆိုကျွန်တော်ကအဓိကကတော့ဒီကျွန်တော်ကစိုက်ပျိုးရေးသုံးတဲ့ရေပြန်းပိုက်တွေသုံးတာပေါ့နော်အော်ဆုံးပြပစ္စည်းသုံးရခြင်းအကြောင်းအရာတစ်ကတော့ကျွန်တော်တို့ကဒီအများဆုံးဒုက္ခပေးတဲ့ပစ္စည်းတွေပေါ့နော်ဒီပလတ်စတစ်ကတော့နောက်တစ်ခါဟိုဒီပစ္စည်းထုတ်လုပ်တာလည်းဒီပလတ်စတစ်ကော့အပြော့ပဲလေသူကအဲ့ဒါကိုတုံးတာမဟုတ်လို့ဒီအမိုက်တည်တဲ့ကအဲဘတ်ကျွန်တော်လည်းအကျိုးရပေါ့တိုင်းပြည်တွေလည်းအများကြီးဒီအမိုက်တည်နေပတ်သက်အများကြီးရှင်းသွားတာပေါ့တော်တော်ကိုများများထွက်တဲ့ဟာတွေကဒီကောင်ကလည်းဟိုကျွန်တော်ပလတ်စတစ်အပြော့သားပေါ့ PE လို့ခေါ်တယ်ပေါ့။ကဘာမှာအသုံးအများဆုံးပလတ်စတစ်ပေါ့။နောက်တစ်ခါစွန့်ပစ်ထဲမှာဒုက္ခအပေးဆုံးပလတ်စတစ်ပေါ့များတာ2019စင်ရရဆိုရင်တစ်နှစ်ကိုတန်ချိန်100,000ထုတ်တယ်လို့ပြောတယ်။ဒါပေမဲ့သူကပစ္စည်းရသိက်ခတ်တယ်။
အဲ့ဒီခါလေးကိုကျွန်တော်ကဒီခုနဒီဟာဒီပိုက်ကလေးတွေဆိုရင်ပိုက်မှာဒီအဖြူရောင်ဆင်းလေးနှစ်ခုထည့်ထားတယ်။အဲ့ဒီအဖြူရောင်ဆင်းလေးနှစ်ခုကဒီအပေါက်ကလေးရှိတဲ့ဘက်ကိုပြတာ။အဲ့တော့ဒီပိုက်လိုက်ကဒီလိုကျွန်တော်ဒီလိုပိုက်လိုက်ကိုခင်းတာဒီမှာအပေါက်ကလေးရှိတယ်။ဒီကခင်းသွားလို့ရှိရင်အဖြူရောင်အပေါ်ဘက်ကထားလိုက်ရင်တခါတည်းပဲ။တခါတည်းအလွယ်တကူမှားတော့ဘူးပေါ့။ဒီပိုက်ကအတွင်းထဲမှာဒါကအနေရောင်ဒီထဲမှာခဲရောင်တူးကုတ်ပါအလွှာနှလွှာလောက်ထားတယ်အလွှာနှလွှာလို့ဒါအကြောင်းကတက်ကဟိုပါပေါ့ပို့ပြီးတော့ရေတွန်းအားများတဲ့ခါခန်းတယ်နောက်တစ်ချက်ကဒီကောင်ကရေညှိအတက်တက်တာတဲ့စေတမျိုးပါရေညှိပါလို့ရှိရင်ခုနဒီအပေါက်ကလေးတွေမှာသွားပိတ်တာအဲ့ဒါဟာကြအဲ့ဒီအတွက်ကာဖို့အတွက်ဒါကိုထုတ်တယ်လုတ်ထားပါတယ်အဲ့ဒါကဒါအသုံးတဲ့ဘက်မှာဟိုလေသမားတွေသုံးဖို့အဆင်ပြေအောင်လုတ်ထားရတာပေါ့အဲ့တော့ကဒါလေးတုံလာတဲ့ခါကျတော့သူကတန်ဖိုးတော်တော်နဲတယ်နဲတဲ့ခါကျတော့ဒေသမားတွေအတွက်ဟိုရာသီမစောင့်ရပဲနဲ့ပေါ့ဟိုမိုးຫນွေမိုးဆောင်မရွေးပဲနဲ့အတတ်နိုင်ဆုံးပို့ပြီးတော့အကျဉ်းကြီးပို့များများစိုက်နိုင်အောင်ရည်ရွယ်ပြီးဒါလေးတွေထုတ်လာတာလေအသုံးပစ္စည်းဒီကစားနံပါတ်1အချက်ကကျွန်တော်ကိုယ်တိုင်ကအမေအဖေကလေသမားတွေပြကျွန်တော်အညာပဲညာငစုံဆိုတော့တော်တော်ရွာလေးတစ်ခုပါပဲကျွန်တော်နောက်ပထမတစ်ခုလုပ်ခဲ့တာကရေပန့်လုပ်ငန်းထုတ်တာအဲ့ဒါလည်းလေသမားသုံးတဲ့ပန့်ပဲကြီးရွှင်ရေပန့်ဆိုတော့ကျွန်တော်အတုံးတာပဲကြာပါကြီးအဲ့ဒါ94ခန်းနဲ့ရေပန့်တစ်မျိုးနဲ့ထုတ်တာအဲ့ဒါကလည်း recycle ပဲဟိုတန်ကုန်ချမ်းအဟောင်းအကျိုးအပေတွေကနေထုတ်ခဲ့တာအဲ့ဒါလည်းခုအထိလေပန့်နေသေးပါလေပန့်နေသေးပါပဲထုတ်ပြီးတော့ဈေးကွက်ထဲရောက်ဖို့ကျွန်တော်ကြိုးစားတဲ့ခါကျတော့ကျွန်တော်တို့ကအခက်ခဲဆုံးကကျွန်တော်ကိုယ်တိုင်မှာပဲလယ်သမားတွေကကိုယ်တိုင်သုံးမကြည့်ရရင်လက်မခံဘူးကျွန်တော်တို့မှာအခက်ဆုံးရအဲ့တော့ကျွန်တော်ကသူတို့စီကိုသူ့လက်ထဲကိုပြီးပစ္စည်းကိုရောက်အောင်ထည့်ရတယ်သူတို့ပြည်စီရောက်ပြီးလို့ရှိရင်မှသူတို့ဒါကိုဒီလိုသုံးကြည့်တယ်မှာသူတို့ကအဲ့ခါကြီးမှလက်ခံလာမှသူတယောက်လက်ခံရင်နောက်တယောက်ပေါ့နောက်တယောက်ကလက်ခံအဲ့လိုတယောက်မြင်မှသာလက်ခံတာပြုံးပြပြီးတော့စာဖတ်ပြလို့စာရေးပြလို့များသောအားဖြင့်တိတ်ပြီးတော့လက်ခံလေးမရှိအဲ့တော့ရေဖြန်းလို့ရတာရောအဲဆေးဖြန်းလို့ရတာရောအဲ့ဒါတွေအသာတော့အဲ့ခါကျတော့ဒီဟာလေးတွေစိတ်ုံနေထုတ်တဲ့လူများလာလေတုံးတဲ့လူတွေများလာလေအများကြီးဒီကောင်ကဟိုတန်းပြေတော့အချိုးပြူလာလေ